မင်္ဂလာပါညီမနာမည်က Alison လို့ခေါ်ပါတယ်ဒီဗီဒီယိုကိုညီမကဘာအတွက်လဲဆိုတော့ US study abroad အတွက် Q&A လုပ်ပေးမှာဖြစ်ပါတယ် Alison ကအရင်တစ်ပတ်တုန်းက Instagram story လေးတင်ပေးထားပါတယ်ဒီဗီဒီယိုလုပ်ဖို့အတွက်ဘာ question တွေရှိလဲဘာသိချင်တာရှိလဲဆိုပြီးမေးထားရှိပါတယ်တင်လိုက်တဲ့အခါမှာညီမရဲ့ followers တွေက question လေးစီကိုပို့ပေးထားပါတယ်အဲ့ဒီ question တွေထဲမှာအများဆုံးလိုမျိုးခဏမီးရဲ့ question လေးတွေကိုဖြည့်ပေးသွားမှာဖြစ်ပါတယ်ဒီလိုမျိုးဗီဒီယိုလေးတွေကိုသဘောကျရဆိုလို့ရှိရင် please like and subscribe ပရိသတ်ကြီးက subscribe လုပ်ပေးရဆိုလို့ရှိရင်ညီမဘယ်ခါရတင်ပရိသတ်ကြီးသိရမှာပါ Okay if you're ready let's get started ညီမစုထားတဲ့ question တွေကဒီ iPad ထဲမှာရှိပါတယ်ဒီဘက်ကိုခဏကြည့်ရဆိုလို့ရှိရင်စိတ်မရှိပါနဲ့เนาะဘာလို့လဲဆိုတော့မိကွန်းကြည့်ရမှာဆိုတော့ Okay ပထမမိကွန်းကစချင်း US သွားတော့အခက်ခဲတွေရှိလားတယောက်ထဲသွားတာဆိုတော့လေအခက်ခဲတွေလားရှိတာပေါ့ပြောမနေနဲ့တော့အဲ့ဒီထဲမှာအခက်ခဲကတစ်ခုကဘာလဲဆိုတော့ပတ်စံ transfer လုပ်တဲ့ကိစ္စပေါ့နော် US ကိုပတ်စံပို့တာမျိုးပို့လို့ရပါတယ်လိုမျိုးအတိအရကနေတစ်ဆင့်လဲပတ်စံပို့လို့ရတယ်ဒါမှမဟုတ် Western Union ကနေတစ်ဆင့်လဲပို့လို့ရတယ်ဒါမှမဟုတ်မြန်မာပြည်ကလိုမျိုးမိသားစုอ่ะပေါ့နော်အဲ့လိုမျိုး ARD visa ကဒါမှမဟုတ် Cambodia visa ကိုပတ်စံပို့ကိုကဒီဘက်ကနေပတ်စံလန်းထုတ်လို့ရတယ် ATM ကနေအေးရောညီမကဘာလို့လဲဆိုတော့လကုန်ကန်ကြီးဆိုလို့ရှိရင် ATM ကိုသွားပြီးတော့ဒီ Burmese visa ကလေးယူပြီးတော့400တရက်သွားထုတ်တယ်သွားထုတ်ပြီးစုရောပတ်စံပြည့်ရဲ့ဒါပေမဲ့အဲ့ဒါအရန်လှုပ်ရှုပ်တာပေါ့နော်လိုမျိုးအစ်စ်မပြေဘူးနောက်ဒုတိယတစ်ခုပါခက်ခဲလဲဆိုတော့စချင်းရောက်တော့ပေါ့နော်ဘယ်သူမှလည်းမသိဘူးဘာမှလည်းမသိဘူးသိရမလားဘာမှမသိပဲလေဒီတိုင်းဦးကြောင်လေးရောက်လာတယ်အဲ့တော့rely လုပ်ဖို့လူမရှိဘူးပေါ့နော်ဘသူ့ကိုအားကိုးလို့အားကိုးရမှန်းလည်းမသိဘူးရောက်လာအဲ့တော့ကိုယ့်အားကိုးရတယ်တခုခုဖြစ်လို့ရှင်လဲကိုယ့်အားကိုးပဲဂရုစိုက်ရတယ် responsibility အများကြီးရှိရပါတော့မြန်မာပြည်မှာဆိုလို့ရှိရင်တခုခုလိုချင်ရင်တခုခုပြတ်တယ်တခုဖြစ်တယ်ဆိုလို့ရှိရင်အဖေနဲ့အမေနဲ့သွားပြောလို့ရတယ်ဒါပေမဲ့ US မှာဆိုလို့လုပ်လို့မရကိုယ့်အားကိုးရတယ်ပြီးတော့နောက်တစ်ခုဘာခက်ခဲလဲဆိုရင်commuteသွားလာရနည်းနည်းခက်ခဲဘာလို့လဲဆိုတော့ California မြို့ကျယ်တော့လူတွေကတော်တော်များများကားပဲစီးကြတယ်အကြောင်းက fee နည်းနည်းလေးယူရပေါ့နော်ဘယ်လောက်လဲတော့မမှတ်မိအောင်ဒါပေမဲ့ Clipper card ဆိုတာရှိရအပြရအောင်လေးအဲ့ဒါပြီးရအဲ့တော့ညီမအဲ့ Clipper card နဲ့ပဲပေးနေရပဲဖြစ်သွားတယ်အကြောင်းနဲ့အိမ်ထဲတော့နီးပါတယ်ဘာလို့လဲဆိုတော့ညီမ Sunnyvale မှာနေရဲ့အကြောင်းက Cupertino မှာဆိုတော့ bus ကားနဲ့ဆိုရင်တော့10 minute 15 minute လောက်တော့ကြာတယ်ပေါ့နော်ဒါပေမဲ့ညီမက mall တို့ theater အဲ့လိုမျိုးသွားခြင်းနေဆိုလို့ရှိရင်တော့15 minute လောက်မောင်းရမယ်ဟာတနားကြီးကျော်လောက်သွားလိုက်ရတယ်ပေါ့နော် Question 2 How was the visa process ကဘယ်လိုလဲအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်တော့ညီမက visa process နဲ့ပတ်သက်လို့ visa paperwork နဲ့ပတ်သက်လို့ဆိုရင်လုံးဝကံမကောင်းဘာဖြစ်လို့မှမသိဘူးအဲ့လိုမျိုးညီမပထမဆုံး visa ရှောက်တုံးကသူများကြီးခဏလေးနဲ့ရညီမအကြာကြီးဖုန်းတွေလည်းဆက်ရရဲအဲ့လိုအရန်လုံးရှုပ်တယ်ပေါ့နော်visa ရှောက်မယ်ဆိုလို့ရှိရင်သူများတွေက lawyer ရှင်းနေနဲ့အကူအညီတောင်းတယ်ပေါ့နော်အကူအညီတောင်းပြီးတော့ရှင်းနေရလုပ်ပေးရဲဒါပေမဲ့အဲ့လိုမျိုးဆိုပတ်စံဈေးကြီးရလေအဲ့ဒါကြောင့်အတီးတယောက်ရဲ့သားပေါ့နော်သူကသွားဘူးတော့သူ့ကိုမေးပြီးတော့အဲ့ paperwork ကိုကိုလုပ်တယ်ကိုလုပ်တော့အဲ့မျိုး notary ဘာလဲလုပ်ရတယ်ပေါ့နော်အလုပ်ရှုပ်တာပေါ့ you have to prepare everything တင်မလား make sure that you're on top of your stuff ဒါပေမဲ့ပရိသတ်ကြီးရှောက်တယ်ဆိုလို့ရှိရင်တော့ကံကောင်းပါပါ it's just me အဲ့ရောပရိသတ်ကြီး visa ရှောက်ချင်တယ်ဆိုလို့ရှိရင်ကျောင်းက acceptance letter ရပြီဆိုရတယ် visa တန်းရှောက်ပြီးတော့မှလင်းလမ်းမဝယ် not the other way around question number 3 do CC or community college care about GCSE grades for applications ညီမက GCSE မလုပ်ခဲ့ဘူးဘာလို့လဲဆိုတော့မြန်မာစတဲ့အောင်ကြီးသွားတာဒါပေမဲ့ညီမတချို့တငယ်ချင်းတွေရှိရဲအဲ့လိုမျိုး GCSE တက်ပြီးတော့သွားတာအောင်လို့ရှိရင်ပြီးရတယ်အေးပါအဲ့လိုရကြမလို့သူတို့အဓိကရှိတာအဲ့လိုမျိုးကျောင်းမော်တော်မူတည်ရပေါ့နော်အဲ့လိုမျိုး TOEFL နဲ့ IELTS requirement ရှိရဲအဲ့ဒါရလို့ရှိရင်ပြီးရတယ် Okay question number 4 May I know EasyG courses or at least what you did I am the master of EasyGE courses. I remember geography located, being astronomy located, being humanities, humanities class, but humanities so easy. Be art history le loye. That means siya bo mutiye bono. Lumyo the show siya ya loye subject go count le tin jai. Ero ဘာလို့ရလဲဆိုတော့ grade5professors.com ကိုသွားကျောင်းရွေး
professor ရွေးလို့ရှိရင်သူတို့အဲ့မှာ review တွေရှိရယ် blouse ဘာညာလို့မျိုးရှိရယ် so check it out and you will know which classes to take. Question number 5. Is the workload manageable for someone who applied to the winter intake? Winter ကျောင်းတက်လို့ရှိရင်ကျောင်းစာများလားဆိုတော့ကျောင်းပေါ်မူတည်ရယ်ပြီးလို့ရှိရင်ကိုယူရယ် credit ပေါ်မူတည်ရယ်ဘာဖြစ်လို့လဲဆိုတော့ကျောင်းတိုင်းမတူတချို့ကျောင်းတွေက quarter system ပြီးတော့တချို့ကျောင်းတွေက semester system quarter system ဆိုလို့ရှိရင် period ကပိုပြီးတော့ short ဖြစ်တယ်ပြီးလို့ရှိရင်ကျောင်းစာပိုပေါ့ရယ်ပေါ့နော် semester ကြာတော့ပိုကြာရယ်ပြီးတော့ကျောင်းစာပိုပြီးတော့များတယ်လို့ပဲပြောရမှာပေါ့ဒါပေမဲ့ဆရာပုံမူတည်ရယ်ဘာလို့လဲဆိုတော့ညီမက San Jose State က summer semester တက်ဘူးပဲအဲ့ summer semester ကြာတော့ तू က summer ကခဏလေးပဲဆိုတော့မြန်တင်တော့လေလွယ်ဒါပေမဲ့ဆရာပုံမူတည်ရယ်ဒါပေမဲ့ကိုကစချင်း US လာရယ် winter အချိန်ကြီးကိုကျောင်းတက်တယ်ဆိုလို့ရှိရင်တော့ take it easy သိရမလားလိုမျိုးအများကြီးတစ်ပြိုင်နက်တည်းမယူနဲ့ဘာဖြစ်လို့လဲဆိုတော့ကိုကတခါမှလည်းဒီ subject တွေကိုမတက်ဘူးကျောင်းကဘယ်လိုလဲ teacher ဘယ်လိုလဲဆိုတာလည်းကိုကမသိတော့အများကြီးမယူနဲ့ပေါ့ Question number 6. Can you make a follow-up video about transfer process? I'm going to DNZ next year and the credit systems and the transfer infos are super confusing for me. တိတ်တော့မမှတ်မိတော့ဘူးဘာလို့လဲဆိုတော့ DNZ လည်းမတက်တာကြာပြီဆိုတော့ but I will try my best. Quarter system က12 units ဆိုလို့ရှိရင် semester system က8 units. Quarter ကျောင်းတက်မယ်ဆိုလို့ရှိရင်ကျောင်းသားတက်တော်များများက12 to 15 units ယူကြတယ်12 to units ဆိုတာက3 to 4 big classes ကိုပြောတာပေါ့နော်1 unit classes 2 unit classes တွေလည်းရှိရလို့မျိုး PE ဆိုလို့ရှိရင်1 unit classes တွေပေါ့ unit ဘယ်လောက်များရဲဆိုတာတော့အတန်းပေါ်မူတည်ရယ်ပြီးတော့နောက်တစ်ခုက DNZ ကနေ 4-year university transferable ပေါ့နော်သူတို့ requirements ရှိရယ်ဘယ်လောက် unit ပြီးလို့ရှိရင် transfer လုပ်လို့ရတယ်ဆိုတာအဲ့တော့ကိုကအဲ့ unit ကိုပြီးအောင်လုပ်ပြီးလို့ရှိရင် transfer လုပ် I hope this answers your question အတိအကျပါမေးထားလေဆိုတော့တိတ်မသိတော့my answer is also a little bit broad, but I hope it's okay. Okay, question number 7. Diha, now so question lay pite. Also from Myanmar and planning to apply to DNZ, can you please also share transfer tips and your experiences? But my tip ga get help from your academic advisor. Ko a jang sa sa ta de chain ma pha lo ame ma ti bu. Da me sai ma bu ne ba phit lo le so do ကျောင်းစစချင်းတက်လို့ရှိရင်အဲ့လိုမျိုး welcome package ပေးရဲအဲ့ဒီထဲမှာ directions တွေပါရှိရပေါ့နော်အဲ့ဒါကိုဖတ်ပြီးတော့မှကိုကမရှင်းဘူးဆိုလို့ရှိရင် ask your academic advisor counseling ရှိရဲသူတို့ရာကျောင်းသားရဲ့ academic plan ကိုလိုက်ပြီးတော့လုပ်ပေးရပေါ့ဘာတန်းယူရမယ်မသိဘူးဘာလုပ်ရမယ်မသိဘူးဆိုလို့ရှိရင်စိတ်မပူနဲ့သူတို့သွားမေး okay schedule ပြီးတော့ tip နောက်တစ်ခုကကိုဘာတက်မယ်ဆိုတာကိုကြိုတင်ပြီးတော့ပြင်ဆင်တာပေါ့နော်ကြိုတင်ပြီးတော့ plan လုပ်တာဒီ semester ကိုတက်မယ်နောက် semester တက်မယ်2 year ကိုတက်နိုင်လို့ရှိရင်2 years စလုံးကိုအကုန်ပြင်ဆင်ထား1 quarter ကို3 to 4 classes လောက်တော့ယူထားအဲ့ဒါမှ2 year နဲ့ကျောင်း transfer လုပ်လို့ရမှာ4 year university ကိုပြောတာ tip နောက်တစ်ခုကပါလဲဆိုတော့ clubs တွေရှိပါတယ်ကျောင်းမှာအဲ့ clubs တွေကို join လုပ်ပါဒီလိုလုံးမှတငယ်ချင်းတွေလည်းရမှာပါပြီးတော့4-year university transfer မယ်ဆိုလို့ရှိရင်ကျောင်းကြီးက students တွေရဲ့ extracurricular activities တွေကိုကြည့်ပါတယ်။ကိုကကျောင်းစာပဲလုပ်တယ်ဘာမှမလုပ်ဘူးဆိုလို့ရှိရင်သူတို့တွေကမကြိုက်ဘူး။အဲ့တော့ club စီ join မှာ Alison နောက်ဆုံးပြောချင်တာကတော့ကိုစချင်း US ကိုရောက်တယ်ကျောင်းစားတက်မယ်ဆိုလို့ရှိရင် please go easy ပြမှာဝုန်းတိုင်းမျိုးတိုင်းအများကြီးအတန်းတွေမယူပါနဲ့ဘာလို့လဲဆိုတော့ကိုကကျောင်း environment အတင်းနဲ့ဆို stress တွေလည်းရှိရသိရမှာအဲ့တော့ကိုယူလောက်မလုပ်ပါနဲ့ take it easy and that's it for today's video Alison ဟိုအရင်တစ်ခေါက်တော့ upload လုပ်ခဲ့တဲ့ video studying in the US as a Burmese student ဆိုတာရှိပါတယ်မှာI inserted the link right here. Again, pray that my experience with teaching this solution a video leo hopefully all of my advice helps. Be all pray that you made a question here solution. Alison yet Instagram leo follow low be all. May only milo yama, milo shin yamata nine song pb bame. Jesu myai the my video leo song teach and remember to like and subscribe. Thank you so much and I will see you next time. Ta-ta! The future seems